ကျွန်တော်အခုဆုံးသကားမှာဝတ်တဲ့ကိုတိုင်းအိမ်လေးရှိတယ်။သူ Zara အိမ်လေးအဲ့အိမ်လေးကကျွန်တော်မှာအစ်တိုင်းပဲရှိသေးတယ်။အဲ့အစ်တဲ့ Zara အညိုရောင်လေးကိုကျွန်တော်တင်လို့ခုစဉ်းစားတာပေါ့နော်။ဒါနဲ့ဒီညလောက်ပြန်စတင်ပြီပေါ့နော်။ Changi Day ကိုဘယ်လောက်နဲ့စောက်ဖွင့်မှန်းတော့မသိသေးဘူး။ဒါပေမဲ့နည်းနည်းတော့များလေးနဲ့ပြန်စောက်ဖွင့်ကောင်းမလားလို့စဉ်းစားနေ။ခုနဲ့တရောက်တာတော့18နှစ်ရှိပေါ့နော်။ကိုတိုင်းအဲ့အဆုံးသတ်ရိုက်တဲ့အချိန်ကနေဆိုတော့ဟိုပြောမယ်ဆိုရင်အနည်း20ကျော်လောက်တော့ရှိပြီ။ကိုယ်တိုင်အိမ်ကြီးကျွန်တော်အမှရှိရတဲ့ကြောင့်မလို့ဟိုဓာမိုးလေးလုတ်ပိုင်ဝင်ရတခုပဲကျွန်တော်ကဂျန်ဖန်ပြီးတော့ယေရှုတင်တယ်အများရန်လည်းခုံပြီးပါတယ်အဲ့တော့ကိုတိုင်ကိုလည်းတတိယကိုတိုင်တို့အလူလေးလုတ်ချင်တော့လူလုတ်ချင်တော့ကိုစဉ်းစားဟိုတတိယကိုလည်းဖြစ်ချင်တယ်အခုတိုင်တယ်လို့လည်းသွားချင်တဲ့ခါကျကိုအဲ့စဉ်းစားပြီးတော့မနေညမှအဲ့ကိုစိတ်ကူးလေးရအဲ့လိုအေးလေလန်တင်ကောင်းလားဆိုတဲ့ဟာမျိုးနဲ့ဘာလို့လဲအခုတချို့ချို့ရဆိုကွာဟိုပွဲဒီမှာတွေ့တတယ်အင်းလေလန်တင်နာတို့ဘာအဲ့မဟာလေးကိုစိတ်ကူးရပါရောရပါပြီးတော့အဲ့ရလေးကိုဒါဆိုရင်ဘယ်အင်းတင်ကောင်းလဲဆိုစဉ်းစားကြည့်တော့အားလုံးဒီအမတ်ရတဲ့အင်းကြီးဆိုဘာရှိလဲဆိုတော့ဒီကိုတန်းတီးတယ်ကွာအဲ့အင်းဆိုတော့ဒီပိဆက်ချင်းပြသွားတဲ့အချင်းနဲ့အင်းဆိုတော့တန်းတီးအဲ့အင်းလေးအရင်တော့မပြောတယ်အရင်တော့အဲ့ရလေးကိုလေလန်စီနှစ်သိန်းနဲ့စားဖို့မှာပေါ့နော်ပြီးတော့ဟွာတစ်ခါတက်ရင်2000ဆိုပြီးတော့ကိုကအဲစားလေးအရင်စီစီပြီးတော့မှအဲ့ညာလေးနဲ့ကိုသားလေးပုံနဲ့တေချာလေးလုပ်ပြီးတော့မှအဲ့လိုလေးမင်းညာကကို9နာရီလောက်ကနေစတင်ပြီးတော့ဒီနေ့နေ့လေ17နာရီလေးလံပိတ်မှာပေါ့နော်အဲချမ်ပီယံစီးနှစ်သိန်းနဲ့စားဖို့ပြီးတော့ကိုစတင်လိုက်တာပါအဲ့လိုကနေပြီးတော့ဒီနေ့တယောက်တယောက်အပြိုင်ဆိုင်တင်ကြအောင်နော်အဲဒီနေ့ဒီလွတ်မိုက်ဆိုညီလေးဆိုရင်ကိုကို8သိန်းတစ်ခါပေးတယ်16သိန်းတစ်ခါပေးတယ်သူ3ကဒီကဒီတသုံးဒီ32နဲ့တတိယအချိန်မှာသူရောက်သွားတာဂျားထဲမှာလည်းပြီးတဲ့အကိုကြီးရှိတယ်။အဲရှိတာမှာတကယ်ကို23သိန်းပြီးတဲ့ညီမရောတင်မဟို12သိန်းပြီးတဲ့ညီရောအများကြီးကွာစစ်စစ်ပဲသူကပြီးကန်ကြီးလေးပူရလာကိုလည်းတခါမှမလုပ်ဘူးလေ။တခါမှမလုပ်ဘူးခါကျရင်လိုက်ခုန်တယ်။ပထမတော့ငါဒီလိုလှုပ်လိုက်ရင်ဟိုဘယ်လိုကောပဲဘသူကဟိုဘယ်လိုအခုအချိန်ကြီးအားလုံးကညီမရဲ့ကိုကောနဲ့ကိုယုံနေရတော့သူကလှူပါလေလှူချင်ကြတာလေ။လှူချင်ကြကိုကလည်းအဲ့အလူလေးပါလေကိုသားကြီးတပည့်လေးနဲ့ဖြစ်ရှင်နေအဲကိုလိုအားလေးလက်ပါခြင်းနဲ့ဆိုတော့ဟာလေးနဲ့ဆိုတော့ကိုကအရေးစုမီလုပ်လိုက်တာအမှန်တော့နှမျောလဲနှမျောတယ်ဒါပေမဲ့လုပ်လိုက်ပဲလေးလို့ဖြင့်လဲဒါကုသရတာပေါ့ဆိုပြီးတော့လုပ်တဲ့ခါမှာဒီဟာညီလေးလွတ်မယ့်ကဒီနေ့ဆက်နိုင်ပိတ်ခင်တတိယအချိန်မှာ32သိန်းနဲ့ရသွားတာပေါ့ဟုတ်တကယ်ကိုပြောမယ်ဆိုတမိုင်းတစ်ခုပေါ့ကွာကိုဒီကိုတမိုင်းပါလေဒီအိပ်ကြီးကကိုသိသွားတယ်ဆိုတော့ဒီပစ္စည်းကဘာမှမပေါ့ဘူးဘာလို့ဒါလေးတော့အမှတ်တရဖြစ်သွားလေဆိုအဲ့လိုမျိုးလေးဆုံးဖြတ်ပြီးတော့မှကိုလုပ်လိုက်တာပါချို့လူပြန်ပြောပြတယ်အကိုရဲ့ကိုတိုင်းနဲ့ပတ်သက်တဲ့ဘာသုံးဆောင်ပစ္စည်းများရှိသေးလဲတဲ့ကျွန်တော်ကလူလဲလူကျင်တယ်ပေါ့နော်အဲ့လူလဲတဲ့မှာမှာဒီကျွန်တော်တို့ချစ်တဲ့ဒီကိုသားကြီးနဲ့ပတ်သက်တဲ့ဟာလေးတခုရမယ်ဆိုလဲကျွန်တော်လိုချင်တယ်အဲ့အရာလေးကိုထပ်ပြီးတော့အကိုစီစဉ်ပေးပါလားဆိုတော့ကျွန်တော်ကအခုအဲပြန်စဉ်းစားပြီးကျွန်တော်စူးစမ်းပြီးစီစဉ်ပေးပါမယ်လို့ကျွန်တော်ပြန်ပြောလိုက်တာပေါ့နော်အဲ့လိုမျိုးလေးလုပ်ပြီးတော့နောက်တစ်ခုတော့ထပ်လုပ်ပါဘာလို့တော့အရန်လုံးရင်လဲလူပြောမှကျွန်ဆိုးတယ်ပေါ့တကယ်ဘာလို့လဲကိုကငကိုရဲချစ်မွေးပါတာပေါ့အဲ့ဒါကျွန်တော်အခုအဆုံးသတ်ကားတော့ဝတ်တဲ့ကိုသားကြီးအိမ်လေးရှိတယ်သူ Zara အိမ်လေးအဲ့အိမ်လေးကကျွန်တော်မှအတင်တိုင်းပဲရှိသေးတယ်အဲ့အစ်စ်အဲ့ Zara အညိုရောင်လေးကိုကျွန်တော်တင်လို့ခုစဉ်းစားတာပေါ့နော်တင်တော့ဒီညလောက်ပြန်စတင်ပြီပေါ့နော်ခုလည်းတရောက်တာတော့18နှစ်ရှိပေါ့နော်ဟိုသားကြီးအဆုံးသတ်ရိုက်တဲ့အချိန်ကနေဆိုတော့ဟိုပြောမယ်ဆိုရင်အနည်း20ကျော်လောက်တော့ရှိပြီ2000 2005လောက်မှာရိုက်တာဆိုတော့အနည်း20ကျော်လောက်တော့ရှိပေါ့အဲ့အိမ်လေးကတော့အစ်စ်တိုင်းဒီပဲရှိသေးတယ်အဲ့ကြောင့်အဲ့အိမ်လေးဟိုကိုတင်လာလို့စဉ်းစားတာတော့တထည်လည်းမရှိတဲ့ခါကြလေကိုမင်းများလည်းလူချင်းလို့လောဘတက်တာတော့မဟုတ်ဘောကွာဒါမဲ့လေပေးလိုက်မယ်လို့လည်းယုံကြည်လို့ကိုအချမ်းကြီးသေးကိုဘယ်တော့စောက်ဖွင့်မှန်းတော့မသိသေးဘူးဒါမဲ့နည်းနည်းတော့များလေးနဲ့ပြန်စောက်ဖွင့်ကောင်းမလားလို့စဉ်းစားနေဘာလို့လဲကိုရတာကတော့လူပါပဲဒါမဲ့နှစ်ခေါက်ပြန်မရနိုင်ဘူးလေနော်ဟိုထိထိရောက်ကိုရင်သွားလူမဲ့ခါကြတော့မင်းများသသားလေးရတဲ့ခါကြတော့ထိထိရောက်လေလူနိုင်တယ်ကွာအဲ့လိုမျိုးလေးကိုစဉ်းစားမိလို့ပါဒါတော့ကျွန်တော်ဆရာသမားကိုကြောက်ကြည့်လို့ရှင်ကိုကျွန်တော်ကျေးဇူးရှင်ကျေးဇူးရှင်ဆိုတော့ဟာကျေးဇူးတင်ခြင်းချက်ဖန်တင်လို့ရတယ်ဒါဘယ်လိုပဲဖြစ်ဖြစ်ကိုသားကြီးအိမ်ကြီးကျွန်တော်အမှရှိရတဲ့ကြောင့်မလို့ဟိုဓာမိုးလေးလုတ်ပိုင်ဝင်ရတခုပဲကျွန်တော်ကချက်ဖန်ပြီးတော့ကျေးဇူးတင်တယ်အများနဲ့လည်းခုံပြီးပါတယ်အဲ့တော့ပြီးတော့ကိုသားကြီးအတွက်လည်းကိုကျင်တတ်တယ်ဟိုတတ်တမတ်မတ်လေးကုသပြုပေးကိုရတဲ့အတွက်ကြောင့်မဟုတ်ဘူးတကယ်လိုအပ်တဲ့အချိန်တကယ်လူတွေအခက်အခဲဖြစ်နေတဲ့အချိန်သူ့ကိုချစ်တဲ့ပရိသတ်တွေအားလုံးကိုတစ်ဖက်တစ်လမ်းနေပြီးတော့သူ့ဒီယာလေးနဲ့ပြန်ပြီးအဲလုတ်ပြီးပြန်ကိုရတဲ့အတွက်ကြောင့်မဟုတ်ဘူးအရန်ဝမ်းသာပါတယ်တချို့တွေဆိုကွာဒီလီလန်ဆွဲဖို့အတွက်ဟောက်လီလန်နဲ့တော့မပန်နိုင်ဘူးတဲ့ကိုသားကြီးပစ္စည်းတော့လိုချင်တယ်ဒါပေမဲ့ကိုသားကြီးပစ္စည်းမရရင်တော့ဗောနော်ဒီကိုသားကြီးခေါင်းတွေအလူအောက်မှာ
kudulai pajen esok le hau gua, cuma awari kudai itu cedek lebih dua sutada. Ikuwa, di KPI ni pihak lekam birah, lekam birah ada itu lulus juga hal, dia orang natai alih lulus juga hal sih. Ayah dia aku di nasi liat ni nasi gaya ni lama aku dia ucap dia macam tu, dua belas orang hal, sen list ni aku kena tiba mesu aku kalau orang lain pihak birah, aku pihak lekam birah sih. Aku alang bangun ayah, tahu tak cakap dengan aku, dekat luar ni ayah ni aku jauh kira aku, aku hanya ayah cakap orang cari, aku tuan apa, tuan kamera cari kerja, di brighter. Apa yang dia tuarah kajar di bagian siaran ni, usang dia tuarah kajar. Tuh dua orang tuan ni jahat sura, kau tiri orang di kahre luja siya lusa bisem yang nau, dekau bahalum leh sura kahre, dekahre kau mac biru bandar dekau piannya, hud dekau tau siaran ayu piannya wahbi. Siaran dia dekau piannya biru kau di bagian biru, lumbu piannya suh mac dekau piannya apa? Di dekau deh nau guru kelabat depan nama dia, kelabat itu suh ni ada piar. Oh di bagian yang di lumbu bambu biru kau, kau aku kudai dah menerima malah dah, eh jamu.